အဥရင်ကိုဥရင်ကိုဆိုခဲ့တဲ့ရှင်ဟာသူဂီတာလေးဂီတာအသားပေးပေါ့နော်ဂီတာအသားပေးဟောလိုအသားပေးပြီးတော့သူဆိုခဲ့တယ်တပလိုနီပါပဲပေါ့ကျွန်တော်ကတော့ဒီဟောပေါ့ဒီဘက်ခေတ်ပုံစံလေးနည်းနည်းပြန်ပြောင်းပြီးတော့ဒီဆန္ဒနည်းရဲ့တခြင်းလေးကိုပြန်လုပ်ထားတယ်ဒါပြီးတော့ဒီဆရာခုစဲစီကိုခွန့်ခွန့်တောင်းပြီးတော့ဟိုလုပ်ခဲ့တာပေါ့ဆရာကြီးကျွန်တော်ဒီဘက်ခေတ်နှစ်ယောက်တဲ့ပုံစံလေးပြန်ပြောင်းပြရစီပေါ့နော်အဲ့ခွန့်တောင်းပြီးလုပ်ခဲ့တယ်ဆရာခွင့်ပြုခဲ့တယ်ဆိုတော့အဲကျွန်တော်ဒီဘက်ကိုနည်းနည်းဟိုအရင်နဲ့မတူတဲ့ပုံစံလေးပြန်ပြောင်းပြီးတော့ဆန္ဒနည်းရဲ့ကိုတမျိုးတစ်ပုံလေးပေါ့နော်ဟိုပြန်ပြီးတော့ဟိုပြောင်းပြီးဖန်တီးခဲ့ပါတယ်လို့ Oh my maiden among go queen me shape bian la bi Talk it be le ya twin so along jan le bi Imaginary ki ne kwe bian la jin kaun se me lo ro bu di atare sanda myan ne nyaw lin mi do so me ne go kwe song tin get it pyu yaw ne mya se jo pi pya ho che yin mo ne do na yu da ချင်းနေတဲ့ကကျွန်တော်ကြိုးစားအားထုတ်မှုအများဆုံးနေတဲ့တခြင်းပေါ့နော်။အဲဒီတခြင်းတစ်ပုတ်ပါဝင်ဖြစ်တဲ့အချစ်ဘဲကစားတခြင်းကိုကျွန်တော်ဒီအစီအစဉ်လေးမှာတော့ဒီအရင်ရာသပံတော့ပြင်ခဲ့တဲ့ပုံစံလေးနဲ့နည်းနည်းလေး꿰ပြီးတော့ကျွန်တော်ပြန်ပြီးကြိုးစားထားပါတယ်။အဲဒီတစ်ခါတော့ကျွန်တော်မြန်မာမှုတစ်ခုဖြစ်တဲ့စောင်းပေါ့နော်။
ဒီချင်းလေးကိုဆောင်းလေးနဲ့ရောဂီတာလေးနဲ့ရောပြန်ပြီးတိခတ်ပြီးတော့ကျွန်တော်ဒီကိုသောမသိန်းတို့ဒီဆောင်းစရာတွေနဲ့တိုင်ပင်ပြီးတော့ပြန်ပြီးကြိုးစားထားပါတယ်။ရင်းတော့အကြဝူးနေကြပုံစံလေးမဟုတ်တဲ့ရသတစ်လေးတစ်ခုထပ်ပြီးတော့ပေးချင်ပါပဲ။အားလုံးခံစားပေးကြပါဦးဗျ။
ချိန်မှာကျွန်တော်ဆရာသမားနဲ့ကျွန်တော်လည်းလမ်းဝေးနေရဆိုပေမဲ့ဒီဆရာသမားတင်ပေးခဲ့တဲ့အရာအလုံးကဒီချိန်မှာတကယ်ကိုပဲဟိုတည်မြဲတဲ့ဟိုဘောနော်အခြေခံတစ်ခုလို့ပဲကျွန်တော်အသုံးချဖြစ်နေတယ်ပေါ့အဲ့တော့ကျွန်တော်ဆရာလည်းတကယ်ပဲကျေးဇူးတင်ပါတယ်ဒီကနေ့ Music Diary အစီအစဉ်ကနေပြီးတော့တင်ဆက်တဲ့အောင်ထက်ရဲ့ပြောင်းလဲဝင်သချင်းများ Music Documentary အစီအစဉ်ဒီမှာပဲရနာခွင့်ပြုပါရှင့်ပရိသတ်တွေအားလုံးလည်းရှင်လန်းချမ်းမြေ့ကြပါစေရှင်